ငါတို့အားလုံးတခုတည်းကမနာတွေရှိဘိုက်ဖုန်းအင်ဂျင်လမ်းပြလိုက်တာအဲ့ဒီမိမရွယ်ရင်ဘိုက်တာမဟုတ်ဘူးအနာဂတ်ကြီးဗျနေ့စီလားစီအနာဂတ်ကြီးမဖြစ်စင်းနဲ့အညွမချိုးနဲ့လို့ပြောနေတာအိုက်တင်ကောင်းလို့တရုတ်ဆောင်နေတာမဟုတ်ဘူးပလက်ဖောင်းပေါ်လက်အုပ်ချီစီးကြလာတဲ့မျက်ရည်တွေကစာနာဖို့စင်ကျင်ဖို့နိုင်ရန်ကိုမှုတ်ဆေးနဲ့လက်စော်နေတာမဟုတ်ဘူးငယ်သူအိမ်မက်အပြတ်မခံပကြီးမှာလွတ်လပ်ခြင်းရဲ့ဒွန်းထနေတာကိုခွက်ပကန်းတွေကိုထူးရိုက်နေတာမဟုတ်ဘူးကျင်ဦးမက်မကောင်းဆိုးရွားတွေကိုမောင်းထုတ်နေတာဘန်ဖယ်ရီကသူ့ရှိလမ်းပေါ်ပစ်ခင်းချလိုက်တဲ့နှလုံးသားတွေရှိကြီးကနေဗရက်အုပ်လိုက်တော့အနည်းတိတ်ခံဖို့ရွံ့တာလေလူသားစင်စစ်အေကံဖြစ်တွေကိုတွေ့ရတယ်မိပွိုင်မှာစက်တီခုံနဲ့ကားတွေရှိရင်ကျက်လာလို့တုံလုံးရက်လိုက်ရတဲ့လူသားတွေအိုးကဘာကြီးရဲ့လေထဲဝဲပြန်နေတဲ့တပ်ပုံကိုကြည့်လိုက်ပါယုံကြည်စရာပိုစတာကိုစီနဲ့လမ်းကူးလာတဲ့လူအုံစုံတွဲလဲပါတယ်တံပုံတည်ရင်ငုံမဲ့မဲ့တော်ကြီးလဲပါတယ်ဝီချဲပေါ်ကအန်ကျိတ်နေတဲ့ဖခင်ကိုဖျားစင်ရှိတစ္ဆာဆိုနေတဲ့မိခင်အိုနဲ့အင်ဂျင်နီယာမှလည်းတုတ်တန်ကိုနဲ့အထယ်ကျုပ်သမားလေးလည်းတုတ်တန်ကိုနဲ့စတီယာရင်ကင်သောလက်တွေရေဖြူကင်သောလက်တွေခလန်းနန်ရံမှကာတွန်းတစ်ကွက်ကဗျာတစ်ချောင်းပကြီးတစ်ချက်ဆေးထိုးအပ်နဲ့ကီးဘုတ်ဖိုက်တာများအားလုံးစကောင်းမောင်းမှာဒီလမ်းပေါ်မှာအခုတော့ကျောင်းတော်ကရန်စတွေတောင်းရောက်ဖာကြီးตาကြီးပြန်ခေါ်လို့ဘုရားကျောင်းရှိချက်ကျောင်းရှိဗလီရှိမှာအားလုံးအတူခြေတက်သူတွေစပြီးမှအမောပြေလကားကြွေးတာပါလို့ပြောသွားတဲ့ဖျဲသီးတဲ့လေးကအစငါတို့အားလုံးတခုချင်းစီကနေငါတို့အားလုံးတခုတည်းဖြစ်သွားတဲ့အခါငါတို့ဟာနိုင်မင်းကိုရွေးလောင်းသူတွေမဟုတ်ကိုယ်တိုင်ပန်းဝင်တဲ့နိုင်မင်းဖြစ်ကိုယ်တိုင်ကစုံဆိုင်ပြေးနေကြတာမင်းကိုနာ